mingla ba shin di ne atwet naw song ya tadin rwe go Rvision myama ba da a se se ma tin set pe twa ba ma shin yakai mi ne bu thi daw myo sai nin chaung twin wa ne tit long gan lou kai ni ja de rohingya muslim ni go tit daw u si ne a paw ma yakai ye soan yauk to u ga ma tya su swe ngwe nyin mu re pyu lou khae chaung data kan to u ga tadin pe po tha ba de sai nin chaung twin tit ne wa lou gan lou kai ni tu to u phit de maung thon thain ne tit daw u si u tan shwe lo pu paung ga 2019 ku ne april 1 yan ni ma wa ne tit long gan phin atat mwe win chaung pyu ni ja de rohingya muslim 3 u go tit kho yu de lo ma tya su swe bi ngwe jet 8 thain kwe nyi yu khae ba de ngwe nyet khan ya tu rohingya muslim 3 မကေနောင်ကြီးရတဲ့နေထိုင်သူဦးနူရာမင်ရတာဦးမမတ်ဆူလ်တန်အသက်30ထံမှငွေကျပ်2သိန်းခွဲနဲ့ဦးအဗ္ဒူဆလမ်ရတာဦးဆလမတ်ဦးလာအသက်31နှစ်ထံကငွေကျပ်2သိန်းခွဲလို့ဖြစ်ကြပြီးအတွင်းငှက်တိကြီးရတဲ့နေထိုင်သူဦးအော်တီဇော်မာရတာဦးအမေတာဟဲအသက်35နှစ်စီကငွေကျပ်2သိန်းခွဲလို့ဖြစ်ကြပါတယ်၎င်းတို့၃ဦးစီကငွေညစ်ယူချိန်မှာတောင်းခံငွေကိုမပေးဆောင်ပါကတင်းနဲ့ဝါလုပ်ငန်းကိုဆက်လက်လုပ်ကိုင်ခွင့်ပေးမိမဟုတ်ကြောင်းချင်းချောက်ပြောဆိုခဲ့ပါတယ်တတော်ဦးစီကအစွန်ရောက်တွေနဲ့ပူပေါင်းပြီးရိုဟင်ဂျာတွေကိုတင်းဝါလုံငန်းဖြင့်အသက်မွေးဝမ်းကြောင်းမပြုနိုင်အောင်ရည်ရွယ်ပြီးခုလိုချင်းချောင်းမှုတွေပြုလုပ်နေတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ April မှာလည်းမြန်မာစစ်တပ်ကစိုင်းတင်ချောင်းတစ်ချောင်းမှာဝါလုံငန်းလုပ်ကိုင်နေကြတဲ့ရိုဟင်ဂျာမွတ်စလင်တွေကိုပုံကျဲတိုက်ခိုက်တပ်ဖြတ်မှုတွေလုပ်ကိုင်ပြီးတဲ့နောက်မှာရိုဟင်ဂျာတွေကကြောက်ရွံ့ပြီးမိမိတို့လုပ်ငန်းခွင်သို့မသွားရောက်နိုင်ခြင်းကိုအခွင့်ကောင်းယူကာစိုင်းတင်ချောင်းတစ်ချောင်းခြံထားခဲ့ရတဲ့ရိုဟင်ဂျာတို့ခုတ်ထစ်ထားခဲ့သမျှဝါနဲ့သစ်တွေအလုံးကိုလည်းမောင်ထွန်းသိမ့်တဲ့အပေါင်းအဖွဲ့တွေကမီးရှို့ဖျက်ဆီးခဲ့တာပဲဖြစ်ပါတယ်။မြန်မာအစိုးရကရိုဟင်ဂျာတို့ရဲ့တရားမျှတမှုအတွက်အရေးကြီးပွေးမှုတစုံတရာမှမရှိတာကြောင့်ယခုမေလမှာလဲမောင်ထွန်းသိန်းကထပ်မံလှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်ဖိနိတ်ခံရိုဟင်ဂျာမွတ်စလင်တို့ရဲ့အနိုင်ပြုကျင့်ခံရမှုအခက်ခဲဒုက္ခတွေကိုမြန်မာအစိုးရကိုတင်ပြပေးမှလဲအရေးယူဆောင်ရွက်ပေးခြင်းလုံးဝမရှိတာကြောင့်အစွန်းရောက်တွေကအာရမအနိုင်ကျင့်မှုတွေညှဉ်းပန်းနှိပ်စက်ချင်းချောက်မှုတွေပုံမပြုတ်လုလာတာပဲဖြစ်ပါတယ်ရခိုင်ပြည်နယ်ဘူးသီးတောင်မြို့နယ်ဖျက်ပြင်းအောင်မကြီးရွာအုပ်စုမှာယာယီမှုများကနေကြောင်းဆောင်ရေရည်နဲ့ပူပေါင်းပြီးအမျိုးသမီးတဦးစီကငွေညှစ်ယူခဲ့ကြောင်းရိုဟင်ဂျာတူရေးသတင်းဌာနရသိရှိရပါတယ်။ဘူးသီးတောင်မြို့နယ်ဖျက်ပြင်းအောင်မကြီးရွာအုပ်စုအကွက်3ကဥပါရုနဲ့ဒေါ်အာနဝါဘေကွန်တို့ရဲ့တားဖြစ်သူမောင်ဇီယာဘူလ်ဟတ်အသက်4နှစ်ကဧပြီလ22ရက်နေ့မှာမနက်စာစားပြီးချိန်အားဆေးတောက်ရန်ပြင်ဆင်နေစဉ်မှာဈေးပလင်းမှာပြီးဟင်းခင်းနိုင်ဖြန်းဖို့ထားတဲ့ပိုးသက်ဈေးပလင်းကိုဖွင့်ခဲ့မိပါတယ်။ပလင်းဖွင့်ပြီးတာနဲ့အစိမ့်နဲ့ပြန်သွားခဲ့ပြီး၎င်းနှကောင်းထဲကိုဝင်သွားတာကြောင့်မူးသွားခဲ့ပါတယ်အစိမ့်နဲ့မှန်းတီသွားတာကြောင့်အချိန်မီပလင်းကိုပြန်ပိတ်ခဲ့ပါတယ်ထိုကိစ္စနဲ့ပတ်သက်ပြီးမိသားစုဝင်တွေကပြောဆိုနေကြတာကိုအိမ်နီးချင်းဖြစ်တဲ့ယာအိမ်မူးဇူဘယ်ကသိရှိသွားပြီးဧပြီလ23ရက်နေ့မှာကျေးရွာအုပ်ချုပ်ရေးမှူးရဲ့တပည့်ဖြစ်သူချီးချာယာအိမ်မူးအာနဝါတို့နဲ့ပူးပေါင်းပြီးကျေးရွာအုပ်ချုပ်ရေးမှူးဦးမောင်ကြီးမှတဆင့်ညောင်ချောင်းအခြေဆိုင်နယ်ကြားဆောင်ရဲတပ်ဖွဲ့နယ်မြေစခန်းကိုတိုင်တန်းခဲ့ပါတယ်ထို့နောက်မှာပဲ၎င်းတို့ကနယ်ကြားဆောင်ရဲတွေကိုကျေးရွာသို့ခေါ်ဆောင်လာပြီးဒေါ်အာနဝါဘေဂုံကိုနေမြေမူးကခေါ်နေတယ်ဆိုပြီးဒေါ်အာနဝါဘေဂုံကိုလည်းကျေးရွာအုပ်ချုပ်ရေးမှူးရဲ့နေအိမ်သို့ခေါ်ဆောင်လာခဲ့ပါတယ်။ငွေညစ်ချင်နေတဲ့ယာအိမ်မူးနဲ့ကျေးရွာအုပ်ချုပ်ရေးမှူးနေကြဆောင်ရဲတွေကဒေါ်အာနဝါဘေဂုံကိုနှင့်တာအစိတ်တောက်ခဲ့တယ်။အဲဒါကြောင့်နှင့်ထောင်ကျခံရမယ်လို့ချိန်ချောက်ခဲ့ပါတယ်။ထို့သောချိန်ချောက်ပြီးနောက်မှာပဲကျေးရွာအုပ်ချုပ်ရေးမှူးနဲ့ဦးမောင်ကြီးကငွေကျပ်10သိန်းတိတိတောင်းခံခဲ့ပါတယ်။နောက်ဆုံးမှာနေကြဆောင်ရဲတွေနဲ့အုပ်ချုပ်ရေးမှူးအဖွဲ့ဝင်တို့ရဲ့ချိန်ချောက်မှုတွေကိုကြောက်ရွံ့ရတာကြောင့်ငွေကျပ်4သိန်းခွဲပေးရကြောင်းဒေသခံတွေကပြောပါရယ်ကျေးရွာအုပ်ချုပ်ရေးမှူးဦးမောင်ကြီးနဲ့တပည့်ဖြစ်သူချီချာတို့ဟာရွာသားတွေကိုလှုပ်ကြံပြီးမကြာခဏမတရားသဖြင့်ငွေညှစ်လိရှိတာကိုဒေသခံတွေကပြောဆိုထားပါရယ် Our Vision သတင်းတွေကိုဖတ်ရှုနားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိအပ်ပါရယ် Our Vision ရုပ်မြင်သံကြားအစီအစဉ်များကို Our Vision website Facebook Twitter နဲ့ YouTube တို့မှာ direct ကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းအသိပေးအပ်ပါရယ်ရှင်